မင်္ဂလာပါရှင်ကျမကတော့ချွချူဆက်မဒီပီရုံမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါပါရခိုင်ပြည်နယ်ကွာမြို့နယ်မှာစစ်ကောင်စီတပ်ကလက်နက်အင်အားလူအင်အားဖြစ်တင်မှုတွေလုံဆောင်နေတယ်လို့ဒေသတွင်သတင်းရင်းမြစ်တွေကပြောပါတယ်စစ်ကောင်စီတပ်ကကွာမြို့နယ်ရဲ့လန်ဒါရက်ကွက်ကျေးရွာတွေတိုင်းမှာလူအင်အားပြည့်ချထားပြီးစောင့်ကြည့်တာရေတပ်နဲ့တပ်စခန်းတွေကိုလက်နက်နဲ့လူအင်အားတွေဇက်တိုက်ပို့နေတာတွေရှိနေတယ်လို့ဆိုပါတယ်လန်ဒန်ရက်ကွက်တိုင်းမှာလုံခြုံရေးနဲ့ဂိတ်တွေချပြီးစစ်ဆေးနေကရေတက်နဲ့တက်ရင်တွေကိုလည်းလက်နက်ဖြစ်နေတယ်လို့ဂွားဒေသခံတယောက်ကပြောပါတယ်။ဂွားမြို့နယ်မှာစစ်ကောင်စီတပ်ကလူအင်အားအတွက်တိုးချဲ့ချလာတဲ့တပ်သားတွေဟာစစ်မှုထမ်းခေါ်ယူခံရတဲ့သူတွေဖြစ်တယ်လို့လည်းဂွားဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်ကစစ်မှုထမ်းသင်တန်းဆင်းပြီးတဲ့သူတွေကိုစောင့်ကြည့်ရေးတာဝန်တွေပေးထားကပေလက်ထဲငါးဖန်ထွက်တဲ့လေတွေကိုလည်းတနက်နဲ့ပြစ်ပြီးဖမ်းကြတာတွေရှိတယ်လို့နောက်ထပ်ကွာဒေသခံတယောက်ကပြောပါတယ်လက်ရှိကွာမြို့နယ်မှာစစ်ကောင်စီတပ်အင်အားဖြစ်တင်ထားတဲ့စစ်မှုထမ်းသင်တန်းဆင်အရေအတွက်ထောင်ကျော်ရှိနေတယ်လို့သိရပါတယ်ရခိုင်ပြည်နယ်တောင်ပိုင်းမြို့နယ်တစ်ခုဖြစ်တဲ့ကွာမြို့နယ်မှာအေးနဲ့စစ်ကောင်စီတပ်တို့နှစ်ဖက်စစ်ရေးတင်မာမှုတွေလည်းရှိလာပြီးစစ်ကောင်စီအနေနဲ့လည်းကွာမြို့ကိုအေးမဝင်ရောက်နိုင်ရေးအတွက်ကွာမြို့နယ်ကအဓိကဆက်သွယ်ရေးတရားတွေကိုမိုင်းခွဲဖျက်ဆီးတာတွေလည်းပြုလုပ်နေပါတယ်ရှင်အေရီတိုင်းရေကြီးနဲ့သာပေါင်းမြို့နယ်မှာငုံဝုံမြင့်ရေမြင့်တက်လာတဲ့အတွက်ရင်းနှီးမြုပ်တာတွေဖြစ်ပေါ်နေပြီးစာတင်ကြောင်60တကြောင်ပိတ်လိုက်ရတယ်လို့တိုင်းပညာရေးမှူးရုံးနဲ့နေဆက်သူတွေစီကသိရပါဗျ။ငုံဝုံမြင့်ရေမြင့်တက်လာတဲ့အတွက်ရေကြီးရေရှမ်းတာတွေဖြစ်နေပြီးရေကြီးမြို့နယ်ကစာတင်ကြောင်36ကြောင်နဲ့သာပေါင်းမြို့နယ်ကစာတင်ကြောင်25ကြောင်ကိုဇူလိုင်လ23ရက်နဲ့24ရက်ကစပြီးပိတ်လိုက်တာလို့ဆိုပါတယ်။သာပေါင်းဘက်ကကြောင်းတွေက23ရက်ကလေးကပိတ်တာဖြစ်ပြီးရေကြီးဘက်ကကြောင်းတွေကိုတော့24ရက်ကစတင်ကပိတ်လိုက်တာဖြစ်ပြီးရေကြီးရရှံဖြစ်ပြီးကြောင်းတွေထဲရေဝင်လာလို့ပိတ်လိုက်ရတာလို့တိုင်းပညာရေးမှူးရုံးနဲ့နေဆက်သူကပြောပါတယ်။ရေရည်မြင့်တက်ဝင်ရောက်မှုကြောင့်သာပေါင်းမြို့နယ်ထဲကအထက်တန်းကြောင်း2ကြောင်း၊မူလတန်းကြောင်း19ကြောင်း၊အလယ်တန်းကြောင်း4ကြောင်းနဲ့ရေကြီးမြို့နယ်ထဲကအထက်တန်းကြောင်း2ကြောင်း၊မူလတန်းကြောင်း26ကြောင်းအလဲရန်ကြောင်း၈ကြောင်းစုစုပေါင်းစာသင်ကြောင်း60ကြောင်းကိုပိတ်ထားရတာလို့ဆိုပါတယ်။သာပေါင်းနဲ့ရေကြီးမြို့နယ်မြေရည်မြင့်တက်မှုကြောင့်စာသင်ကြောင်းတွေရဲ့ပရက်တွေကိုမြေရည်ပြန်လဲကျဆင်းတဲ့အခါမှာကျောင်းတွေပြန်ဖွင့်ပြီးအပတ်စဉ်တနင်္ဂနွေတိုင်းပြန်လဲအစားထိုးသင်ကြားသွားမယ်လို့သိရပါတယ်။ဘင်္ဂလားပင်လယ်အော်မှာလေပြင်းအားနဲ့ရေဝံဖြစ်ပေါ်မှုကြောင့်ဇူလိုင်လ30ရက်ထိတိုင်းနဲ့ပြည်နယ်အနှံ့မှာမိုးရွာသွန်းမယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကဇူလိုင်လ25ရက်မှာထုတ်ပြန်အသိပေးထားပါတယ်ရှင်။ AR တိုင်းဒနုဖြူမြို့နယ်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့အဆက်အသွယ်ရှိနေတယ်လို့ဆွဆွဲပြီးဒေသခံအရက်သား၄ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးခဲ့တယ်လို့သိရပါတယ်။ဇူလိုင်လ23ရက်နဲ့24ရက်တွေမှာဒေသခံအရက်သားအမျိုးသား3ယောက်နဲ့အမျိုးသမီး1ယောက်ကိုနေအိမ်တွေမှာတွားရောက်ဖမ်းဆီးခဲ့တာလို့ဆိုပါတယ်။ဖမ်းခံရတဲ့သူတွေအလုံးကမိသားစုနဲ့ကိုယ့်အလုပ်ကိုအေးအေးလုပ်နေတဲ့သူတွေဖြစ်ပြီးဖမ်းတဲ့အချိန်မှလည်းရိုက်နှက်ဖမ်းသွားတာလို့ဒနုဖြူမျိုးကဖမ်းခံရသူတွေနဲ့နေဆက်သူကပြောပါတယ်စစ်ကောင်စီတပ်ကဖမ်းဆီးခဲ့တဲ့အမျိုးသား3ယောက်နဲ့အမျိုးသမီး1ယောက်ဟာလေယာလုပ်ငန်းဆိုင်ကယ်ကယ်ရီဆွဲတဲ့လုပ်ငန်းဈေးရောင်းတဲ့လုပ်ငန်းနဲ့အွန်လိုင်းရှော့ပင်ရောင်းတဲ့လုပ်ငန်းတွေကိုလုပ်ကိုင်နေကြသူတွေဖြစ်တယ်လို့ဆိုပါတယ်စစ်ဆေးဖို့ရှိတဲ့အတွက်ဖမ်းဆီးတာလို့သိရပြီးဖမ်းခံရတဲ့အထက်လူငယ်အမျိုးသားတွေများတယ်လို့စစ်ကောင်စီတပ်နဲ့နှိဆက်သူတယောက်ကပြောပါတယ်အဖမ်းခံရတဲ့ဒေသခံအရက်သား၄ယောက်ကိုစစ်ကောင်စီတပ်ကစစ်ကြောရေးနဲ့ရဲစခန်းတွေမှာထိန်းသိမ်းထားတယ်လို့သိရပါတယ်ဒါ့အပြင်လူငယ်တွေကိုဖမ်းဆီးခံရအောင်စစ်ကောင်စီတပ်ကိုသတင်းအမှားပေးဖမ်းခိုင်းတာဟာစစ်ကောင်စီကခန့်ထားတဲ့ရက်ကွက်နဲ့ကျေးရွာအုပ်ချုပ်ရေးမှုတွေကအဓိကဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ရှင်ရခိုင်ပြည်နယ်တောင်ပိုင်းကတန်တွဲမြို့နယ်ခွားမြို့နယ်နဲ့တောင်ကုန်းမြို့နယ်တွေမှာမိုးသက်ထန်စွာရွာသွန်းမှုတွေကြောင့်ရေကြီးရရှမ်းတာတွေဖြစ်နေကြတယ်လို့ဒေသခံတွေကပြောပါတယ်။တန်တွဲခွားနဲ့တောင်ကုန်းမြို့နယ်တွေမှာဇူလိုင်လ24ရက်နေ့လယ်ပိုင်းကလေးကရေတက်လာတာဖြစ်ပြီးတန်တွဲမြို့နယ်တောင်ကုန်းမြို့တွေမှာမြို့ရဲ့စိုးရိမ်ရင်မှတ်ကိုရောက်ရှိလာကခွားမြို့နယ်ကကျေးရွာတချို့မှာလည်းရေနှစ်မြုပ်တာတွေရှိလာနေတယ်လို့ဆိုပါတယ်။တန်တွဲမြို့ကမြင်းနှိပ်ပိုင်းရက်ကွက်တွေမှာဇူလိုင်လ24ရက်ကလေးကရေကြီးနေတာဖြစ်ပြီးအခုထိရေမကျသေးပဲတချို့ရွာတွေမှာစစ်ချောင်းတွေအရေးပေါ်ရွှေ့ပြောင်းနေကြရကစိုးရိမ်ရတဲ့အခြေအနေဖြစ်နေတယ်လို့တန်တွဲမြို့ကံကပြောပါတယ်
တန်တွဲမြို့အန်တော်ရက်ကွက်မှာရက်ကွက်တစ်ခုလုံးနေပါရင်းနှမြုပ်နေပြီးနေအိမ်တွင်မှလည်းရင်းနှမြုပ်နေသလိုနန်းတော်ပြင်၊နတ်ပြင်၊ခြံပြင်နဲ့လက်ပံစုကျေးရွာတွေမှလည်းရင်းနှမြုပ်နေတယ်လို့သိရပါတယ်။ခွားမြို့နယ်ကနသားမြိုင်၊ဘဝင်ကျေးရွာနဲ့ကလားပြင်ကျေးရွာတွေမှလည်းရေကြီးနေပြီးဒေသခံတွေဟာကုန်းမြင့်ပိုင်းတွေကိုရွှေ့ပြောင်းနေကြတယ်လို့ခွားမြို့ကပြောပါတယ်။ကြားပြင်တောင်ကုန်းမြို့နယ်မှလည်းဇူလိုင်လ25ရက်မနက်ပိုင်းမှာချောင်းရည်မြင့်တက်လာတာကြောင့်မြို့ပေါ်ရက်ကွက်တွေမှာရင်းနှမြုပ်လာပြီလို့ဆိုပါတယ်။လက်ရှိရေကြီးနေတဲ့မြို့နယ်၃ခုဟာစစ်ရေးပြင်းထန်နေတဲ့မြို့နယ်တွေဖြစ်ပြီးဒေသခံတိုင်းနဲ့ချီနေရစွန့်ခွာနေကြရတာလည်းဖြစ်ပါတယ်ရှင်။ DPP ရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်မကတော့ချူချူဆမ်းပါ။ကျေးဇူးတင်ပါတယ်ရှင်။